ိုက်ဖို့ရလားဗျဇလန်းတွဲကပန်းပြိုသီးလက်ကာလေးရိုက်ဖို့ပါဟုတ်အမိထားကျွန်တော်အဖေပုံစံကြီးရပါတယ်ဗျကာရိုက်တဲ့အချိန်မှာအဖေပါရင်တော့အများကြီးတော့ပို့ပြီးတော့ supporting ရမှာပေါ့ဗျကျွန်တော်တို့အခုအဖေမရှိတဲ့အတွက် supporting နည်းနည်းအားရစရာခံစားရတယ်ဗျသမီးလေးကိုဝင်စားဆောင်နေမဆောင်ငင်ကလေးရပါကျွန်တော်ဒီကာလေးရိုက်ဖို့စီစဉ်နေတာပါသမီးလေးမွေးပြီးတော့မှပဲကျွန်တော်ဒီကာလေးရိုက်ရတာပေါ့အဲ့ဒါတော့အမှတ်ရပါပဲတခြင်းကတော့ကျွန်တော်လုပ်ဖို့လိုပါသေးတယ်ဒီဇလန်းတွဲလေးတွေတောက်ချောက်ရိုက်ကူးပြနေတဲ့အတွက်အမှရိုက်ရလေးအားရမှာပဲကျွန်တော်စီစဉ်ပြီးလုပ်ပြမှာပါဗျသွင်းနေရတာဗျဟုတ်ကဲ့ဗျဟိုဇလန်းတွဲရိုက်ဖို့ရတာဗျဇလန်းတွဲကပန်းမျိုးသီးလက်ကာလေးရိုက်ဖို့ပါဟုတ်ဟုတ်ကဲ့အဲ့လေးခုရိုက်နေပါဗျနာမည်ပြောင်းနေတယ်စစ်နိုင်ရိုစီနဲ့ပြောင်းနေတယ်ဗျအဲ့ဒီနာမည်ကကြတော့ကျွန်တော်တငယ်ချင်းနေနဲ့အပြင်သွားရင်လာရင်ကောင်မလေးတယောက်လမ်းလျှောက်သွားတာလေးကြည့်ပြီးတော့သူ့ပုံစံလေးစိတ်ဝင်စားလို့တိုက်ရေးပြတာကောင်မလေးကနင်းစီပန်းအကွက်ကလေးနဲ့ကောင်မလေးစိတ်တောက်တယ်နင်းစီစေဘောလေးလေးတောက်ပြီးလမ်းလျှောက်သွားတယ်ကြည့်ပြီးအဲ့လေးကိုကျွန်တော်စိတ်ကူးရလို့လိုက်ရေးပြသွားတာဗျနင်းစီစစ်နိုင်ရိုစီဆိုပြီးရေးပြသွားတယ်တခြင်းနာမည်လေးကအဲ့လေးကိုကြိုက်လို့လူပြန်နေမယ်လို့ဆင်နိုင်တော့မရိုစီလေးထည့်ပေးပြတာဗျအဲ့ဒါနဲ့ဘယ်လိုချမ်းမှုလို့ပြမှာပါဗျအကုန်လုံးဟုတ်အမိထားကျွန်တော်အဖေပုံစံကြီးရပါတယ်ဗျကာရိုက်တဲ့အချိန်မှာအဖေပါရင်တော့အများကြီးတော့ပို့ပြီးတော့ supporting ရမှာပေါ့ဗျကျွန်တော်တို့အခုအဖေမရှိတဲ့အတွက် supporting နည်းနည်းအားရစရာခံစားရတယ်ဗျအဓိကကအဓိကဘာလဲအဓိကကတော့ဇညွန်းပညာနဲ့အဲ့ဟိုပေါ့စကားပြောဆိုလူလူစိတ်မှတ်သားတဲ့ပညာအဲ့နှစ်ခုရခဲ့ပါတယ်ဗျဟုတ်ကျွန်တော်ဇယုတ်ကဒီထဲမှာဟိုပေါ့ကားပွဲသားဝယ်ရောင်းပေါ့ကျွန်တော်ကကိုနေမျိုးအောင်တို့မောင်နှမတွေကနေရနေပြီးတော့ရန်ကုန်ပြောင်းလာတယ်မှာကျွန်တော်ကကိုနေမျိုးအောင်ရဲ့စိုက်ကားနဲ့ကျွန်တော်ကန်တိုက်ပြီးတော့စပြီးတော့သူတို့နဲ့ခင်တဲ့ပုံစံလေးပဲအမှပြီးတော့မှနောက်ပိုင်းသူ့ညီတွေညီမတွေနဲ့မှပေါ်တာလေးဖြစ်ပြီးတော့အဲ့လိုလေးသွားလာတာပဲဒီဘက်မိဘဝီသားစုမြတ်တာဘွဲဇလန်းပုံစံမျိုးလေးပါပဲဟုတ်ဒါကတော့အမှတ်ရပါပဲသမီးလေးကိုဝင်စားဆောင်နေမဆောင်ငင်ကလေးရပါကျွန်တော်ဒီကားလေးရိုက်ဖို့စီစဉ်နေတာပါသမီးလေးမွေးပြီးတော့မှပဲကျွန်တော်ဒီကားလေးရိုက်ရတာပေါ့အဲ့ဒါတော့အမှတ်ရပါပဲအဲ့သမီးလေးရဲ့ကံပေါ့တခြင်းကတော့ကျွန်တော်လုပ်ဖို့လိုပါသေးတယ်ဒီဇလန်းတွဲလေးတွေတောက်ချောက်ရိုက်ကူးပြနေတဲ့အတွက်အဲ့မှာရိုက်ရလေးအားရမှာပဲကျွန်တော်စီစဉ်ပြီးလုပ်ပြမှာပါဗျဟုတ်ကျွန်တော်ကတော့ rock to metal ကိုဝါသနာပို့ပါပါတယ်ဗျဟုတ်ကျင်းလာတယ်ပြည်တယ်ကျွန်တော်တို့ဟာပေါ့ထွက်ပြေးပေါ့ဗျရေပေးတင်ပေါ့ကျွန်တော်တို့ဟာနဲ့ရမဲသင်းဟိုသွားလူကြမှာဗျရမဲသင်းကဟိုငါတဲ့သူနဲ့သပေကောင်းမှာဗျတကယ်ကိုရေပေးတို့ကဘာမှဂျမုံငွေတိတိရရမရသေးနေရတယ်အဓိကသွားလူပေးရပါဗျကျွန်တော်တို့ဆိုလည်းကျွန်တော်နေပြီးတော့မှန်နေခဲ့တယ်ဗျနေပြီးတော့နေပြည့်မနာကျွန်တော်လွတ်လွတ်လေဝေးဘက်တွေဆိုလည်းရေတကယ်ဝင်နေအတွက်အဲ့ဘက်ကလူတွေဆိုအကုန်ရှောင်ပြီးနေတယ်ကျွန်တော်စိတ်မကောင်းပါဘူးကျွန်တော်တို့ကတော့ကန်ကောင်းနေဗျကျွန်တော်တို့နေဘက်ကဘာမှမကြုံပါဘူးတငယ်ချင်းတွေနေတဲ့ဘက်ဆိုတို့ရေပေးရှောင်ရတယ်မိသားစုလိုက်တွေပြောင်းပြေးရတယ်ဗျရေပဲရှိတယ်ဗျတခြားနေရာဖုံးကြောင်းနေပါတယ်ကျွန်တော်တို့လူရဆိုလည်းဒီ entertainment ကိုမင်းသားကြီးဆိုင်ကကိုမင်းသားကြီး entertainment ရဲ့ကျွန်တော်တို့ပန်းမျိုးသီးလက်အဖွဲ့သားတွေရဲ့ပြီးတော့ဥနေမျိုးအောင်လုပ်တဲ့အာပြေးစိန် production ရဲ့သုံးခုပေါင်းပြီးလုပ်ကြတာပါဗျကိုရန်လည်းသွားလုပ်မှာပါဗျရေပေးသင်းအရက်တွေအကုန်လုံးကျွန်တော်တို့မြန်ဆင်နေတက်နိုင်တဲ့လောက်စူးစမ်းပြီးဝိုင်းဝန်းကူညီလူနှမ်းပေးနေကြပါတယ်အများကြီးလူနေကြပါတယ်ဗျအဲ့တော့စိတ်တက်မကြကြပါနဲ့ပေါ့ဖြစ်လာတဲ့ပုံမှာအကောင်းဆုံးဖြစ်အောင်တော့ကြီးကြပ်ပြီးတော့လုပ်ကင်ကြရမှာပေါ့ဟုတ်အဲ့လေးပဲပြောချင်ပါတယ်ဟုတ်